ဒီနေ့ပြောပြမယ် logic ပုံစံလေးတစ်ခုကတော့ရှေ့ကပြီးခဲ့တဲ့ပုံစံတွေနဲ့မတူဘဲနဲ့ထူးခြားတယ်ပေါ့လေနော်ရှေ့ဘက်ကတော့ ABCD left right day နောက် ABC အသက်ငယ်ဟလာအသက်ကြီးတာဟလာအသက်ကြီးငယ်စီစဉ်တာတွေအဲ့လိုမျိုးပုံစံမျိုးပါပဲဒါမဲ့ပုံစံရဲ့ style လေးရတမျိုးပြောင်းသွားတယ်အတိုင်းအတာလေးတွေကိုမီတာနဲ့ပြောပေးထားတယ်ဆရာတို့အတိုင်းအတာတိုင်းတဲ့အခါမှာပေရှိတယ်လက်မရှိတယ်မီတာရှိတယ်စင်တီမီတာရှိတယ်အလျားကိုတိုင်းတာတဲ့အခါမှာအခုဒီပုံစံမှာလည်းအဲ့လိုပဲလူတွေကို line တစ် line တဲ့ပုံမှာတန်းစီရက်ခိုင်းပြီးတော့ဘယ်သူကဘလောက်กว่าတယ်ရှေ့မှာရှိတယ်နောက်မှာရှိတယ်ဒါလေးတွေနဲ့နေရာချကြည့်ရမှာပေါ့နော်ကဲတော့ဒီပုံစံလေးကိုဆရာတို့နည်းနည်းလေးဖတ်ကြည့်အောင်အောက်ဘက်မှာလည်းဆရာအနေနဲ့ဒီမှာနော်မြင်းလေးပေးထားပေးပါတယ်နော်ဒီမြင်းလေးကတစ်ခုနဲ့တစ်ခုအကွာဝေးသည်တမီတာစီဝေးထားပါမယ်နော်တစ်ခုနဲ့တစ်ခုအကွာဝေးသည်တမီတာစီဆွဲထားမယ်အဲ့တော့ဒါတို့သမီးတို့စာအုပ်ထဲမှာလည်းဒီမြင်းလေးအသင့်ရှိပြီးဖြစ်ပါလိမ့်မယ်ကဲဒါဆိုရင်ဖတ်ကြည့်အောင် Justin Jolene Kelly ColinPatrick အားလုံးပေါင်းလူ9ယောက်ပေါ့မြန်လိုင်းတစ်လိုင်းတည်းပေါ်မှာရက်နေကြတယ်တဲ့ကဲပထမတစ်ချက်လေးတွေ့ပြီဗျာကယ်လီဒီဂျိုလင်းရဲ့ရှေ့ဘက်3မီတာกว่าတွင်ရှိသည်ဒါလေးပေးထားတယ်ဒါလေးကိုအောက်ဘက်ကပေတန်းမြင်းပေါ်မှာဆရာတို့တင်ပြီးတော့ဒီလိုဖော်ကြည့်မယ်ကယ်လီဆိုတော့ K ပေါ့Jolin မှာ J ကနှစ်ခုဖြစ်နေတယ် Justin ရောပါတော့ JO အထိယူလိုက်အောင်တော့ Kelly ဟာရှေ့ဘက်မှာရှိတာ Jolin ရဲ့ရှေ့မှာရှိတာအကွာဝေးဘယ်လောက်กว่าတော့3မီတာกว่าလေအဲ့တော့ Kelly K ပေတန်းရဲ့ဒီဘက်အစွန်ဆုံးမှာတင်အောင်နောက်မှာတကယ်လို့အဆင်မပြေလဲပြန်ဖြတ်မယ်ဒါ Kelly ဒီ Jolin ရဲ့ရှေ့ဘက်3မီတာกว่าဆိုတော့ဂျိုလန်းကသူ့နောက်ဖက်မှာ3မီတာဆိုတော့ရေးကြည့်မယ်1မီတာ2မီတာ3မီတာဒီနေရာမှာဘယ်သူရှိမှလဲဆိုတော့ဂျိုလန်း JO လို့ရေးလိုက်မှာဆရာကဲသူနဲ့3မီတာกว่าသွားပြီနောက်တစ်ခုဒီမှာဖတ်ကြည့်မယ်ပက်ထရစ်ကJustin ရဲ့နောက်ဖက်4မီတာအကွာမှာရှိတာအဲ့တော့ Patrick Justin ဆိုတော့တခါနှစ်တွဲဖြစ်သွားပြီအပေါ်အတွဲက Kelly နဲ့ Jolin ဒါတတွဲ Patrick နဲ့ Justin ဒါတစ်ခုပဲအဲ့တော့ဒီမြင်းပေါ်မတင်တယ်ဟိုသူတို့တသက်တနေရာမှာခဏနေရာချကြည့်လိုက် Patrick ဒီ Justin ရဲ့နောက်ဖက်အဲ့တော့ဘက်ထရစ်ဒီ Justin ရဲ့နောက်ဖက်ဆိုတော့ Justin က8ရဘက်ထရစ်ကနောက်ကပေါ့နော်4မီတာกว่าအဲ့တော့ Justin ကိုရေယူလို့ယူလိုက်မယ်အဲ့တော့ဒီနားမှာပဲရေးလိုက်မယ်ရေယူဒါကဘက်ထရစ် B ပေါ့ဘက်ထရစ်ဒီ Justin ရဲ့နောက်ဖက်ဘလောက်กว่าမှာရှိတယ်4မီတာဒီလိုလေးကြံရေးထားဒီမြင်းပေါ်မတင်သေးဘူးနော်မတင်သေးတာအကြောင်းရှိတယ်သူတို့နဲ့ဘယ်လိုတွေဆက်ဆက်မယ်ဆိုတော့မသိသေးလို့ကဲနောက်တစ်ခုထပ်ဖတ်မယ် Justin the Kelly ဤနောက်ဖက်9မီတာกว่าတွင်ရှိသည် Kelly ပါလာပြီ Kelly ကဒီမှာတင်ခဲ့ပြီးသား Kelly ရဲ့နောက်ဖက်ဘလောက်กว่าမှာရှိမှာ9မီတာกว่าသူကတော့ Justin ဒီမှာ Justin ဒီ Justin ဒီ Kelly ရဲ့နောက်9မီတာกว่าမှာရှိမှာဆိုတော့ရေးကြည့်အောင်1မီတာ2မီတာ3မီတာ4မီတာ9မီတာဒီမှာရှိမှာဒ
ီမှာဘယ်သူရှိမှာတော့ Justin ရှိမှာကယ်လီရဲ့နောက်5မီတာกว่าကယ်တာမို့တင်လိုက်ပြီနောက်တစ်ချက် Colin အဲ့တော့အခုနာဟာမှာကနတစ်ချက်ပြန်ကြည့်မယ်နော်ခုနာဟာမှာတစ်ချက်ပြန် Justin ဒီ Kelly ရဲ့နောက်ဘက်5မီတာဒီမှာ Justin တင်ပြီးပြီခုနာဒီမှာရေးခဲ့တာ Justin Justin ရဲ့နောက်6မီတာမှာဘယ်သူရှိတော့ Patrick ရှိတယ်သူ့ဘာတစ်ခါလဲတင်လိုက်အောင် Justin ရဲ့နောက်ဆိုတော့1 2 3 4ဒီနေရာမှာဒီနေရာမှာဘယ်သူရှိတော့ Patrick ရှိတယ်ဒါ Patrick ကဒီပေါ်မှာရောက်သွားကဲဟုတ်ပြီနောက်တစ်ခု Colin the Patrick နောက်ဘက်6မီတာกว่าမှာရှိတာဒါက Patrick အဲ့ Patrick ရဲ့နောက်ဘက်6မီတာกว่าရေးကြည့်အောင်1 2 3 4ကဲဖြည့်ဆွဲလိုက်ပေါ့ဒီထိ5 6ပေါ့เนาะအဲ့တော့ဒီနောက်ဘက်ထိဒါမဆန့်တော့ဒီလိုပဲရေးလိုက်6မီတာกว่าမှာဘယ်သူရှိမှာလဲကောလင်းရှိမှာ C C ဆိုရင်ကိုလုံလောက်ပါလားသူနဲ့6မီတာกว่าတယ်ဒါတို့သမီးတို့စံသေးရင်တော့ဒီဘက်မှာနောက်ထပ်1 2 3 4ဆိုတော့နောက်ထပ်5 6ဆိုပြီးတော့ဆက်ပြီးတော့2ကွက်လောက်ထပ်ထည့်လိုက်ဆရာတော့ဒီလိုလေးပဲရေးလိုက်6မီတာกว่าမှာရှိတယ်ကဲဒါဆိုအလုံးပေါင်း1ယောက်2ယောက်1ယောက်2ယောက်3ယောက်4ယောက်5ယောက်အားလုံးပေါင်း5ယောက် line ပေါ်တင်ပြီးသွားပါပြီ။ကဲဒါဆိုရင်သူမေးထားတာခုကြမှာဖြေကြည့်အောင်။ထိုးသို့တန်းစီထားရရင်မြည်သူကပထမနေရာတွင်ရှိသနည်း။ပထမနေရာဆိုတော့ရှေ့ဘက်ကလူကပထမနေရာကိုဆိုချင်တာနော်။အဲ့တော့ပထမနေရာမှာရှိနေတာကသူဖြစ်မှာပေါ့။ဘယ်သူလဲဆိုတော့ Kelly ပေါ့။ Kelly Kelly ပထမနေရာမှာရှိနေပါလေ။နောက်တစ်ခါနောက်ဒုတိယမေကွန်းတန်းစီထားသောလူတန်းသည်မီတာမီများရှည်သည်။ဒါကတော့ရေးကြည့်လိုက်လို့ရပါတယ်။အဲ့တော့ဆရာတို့ဒီကနေစရေးမယ်ခုနကလို1 2 1 2 3 4 5 6 9 10 9ဒီ Patrick ဒီ9မီတာဒီသူ့နောက်မှာဘယ်လောက်ရှိမှာလဲ6မီတာရှိမှာဆိုအားလုံးပေါင်း15မီတာဒါမီတာလေးတွေကိုတစ်ခွက်တစ်မီတာနဲ့ရေးကြည့်လိုက်ရအောင်ကဲဒါလေးကိုကြည့်ပြီးတော့ဒါ AB left right ဘယ်ညာရွှေတုံးကပုံနဲ့လည်းနည်းနည်းစဉ်စဉ်ดูပါတယ်။နောက်အသက်ဟလာအကြီးအငယ်စီစဉ်တုံးကလည်းပုံစံနဲ့လည်းနည်းနည်းဆင်ပါတယ်။သို့တော်လည်းသူကမီတာလေးတွေနဲ့ဒါပေါ်ပြပေးသွားတာပေါ့လေ။ကဲဒါတို့ဒါလေးတို့သားတို့သမီးတို့လက်တွေ့ကိုယ့်အကူတစ်ခေါက်ပြန်ပြီးတော့စဉ်းစားပြီးတော့ဒီပေရန်မြင်းလေးပေါ်မှာနေရာချကြည့်ပါနော်ကဲအဲ့လိုချကြည့်ရင်ချကြည့်ဖို့ပြောရင်းနဲ့ဆရာဒါနဲ့ပတ်သက်လို့ဘုဒ္ဓတာလေးတစ်ခုကိုသင်ပေးခြင်းပါတယ်ဒီဘက်မှာ practice for knowledge ဆိုတာလေးပေါ့နော်ဒါကတော့ဆရာတို့ပေရန်လေးပေါ့နော်ပေရန်လေးချပေးထားတယ်ပေရန်လေးချပေးထားတာမှာဆရာဒီကောင်လေးကဗာလဲဆိုတော့စင်တီမီတာဒီကနေဒီထိ10စင်တီမီတာရှိပါတယ်10စင်တီမီတာစီဝေးပါတယ်အဲ့လို10စင်တီမီတာဝေးတာလေးတွေ100ရှိလာရင်100စင်တီမီတာဆိုရင်ဘယ်နှမီတာတော့1မီတာပါเนาะဒါလေးเนาะဆက်ဆက်ချက်လေးပေါ့เนาะပေရန်ပေါ်မှာစင်တီမီတာပြကွက်လေးတွေကြည့်ရင်အဲ့တော့မို့စင်တီမီတာပေါင်း100ရှိမှ1မီတာတမီတာဆိုတာတို့ပေလက်မနဲ့ပြောရင်3ပေနီနီလောက်ရှိပါတယ်ကဲနောက်တစ်ခုကအောက်ဖက်မှာပေါ်ပြပေးထားတာလေးကဒါလက်တွေ့တိုင်းတာဘို့ပါဒါတို့သမီးတို့စာရွက်ဒီပေါ်မှာရှိပြီးသားပါအဲ့တော့ဒီစတူရန်လေးရဲ့ပတ်လည်နားကိုတိုင်းတာပေးရမယ်လက်မနဲ့တိုင်းတာပေးရပါမယ်ပတ်လည်နားပတ်လည်နားဆိုတော့ဒီဘက်ထိတ်ကနေ0မှတ်လေးထားဒီဘက်ထိတိုင်းကြည့်လိုက်ပေါ့ဘယ်နှလက်မှရှိတော့
Hobi, anata nabe dine like by yare. Anata na dine being, sedu yam chede drejambo. Sedu yano midi, do ya gonta di. Anna le na lo, maniula, nivare. Anna le na lo, nide. Aras tu yaya the bo. Aro, di, tana leo be balo lido, dine chi like ba. Dine chi lilo chi, and lamat ku yaba me. Eri lemma di, dibe anare le, ai dime piamawa. Anna le nazodo, dino yara le lemma o lene, miaulaye, duye bao yamra, pale nao, yabame. Dalile, taro the miru, ledwe, lojiba. Alo, jama, chana javase.